ตัวเนี่ยเนี่ยตัวเนี่ยมันเทรนเนี่ยสักก็ก็เดี๋ยวพอมันว่าตีแล้วไม่ตีบ่าวซีแล้วม่วนซาอูแต่มันจะดูลองกาแล้วกုံนี้แล้วใหญ่นะอะกูตะมี้ไปได้อะล่ะถ้าพุ่นนี้ลาอ่ะโอเคพี่อ่ะอะตูเผ็ดทาไปตารับไลน์เปลี่ยนลงไอ้หน่ามาซาดิแจนเนี่ยเปียอ๋อฮัลโหลกูอ่ะไอ้หลูမျိုးกะลีกวะกูโหเนี่ยบันทีทิ้งหน้าเนี่ยอ๋อพุ่นนี้เนี่ยเปลี่ยนยีอ่ะเนาะ ก็รู้ยีอ่ะกูก็รู้อะไรยีนี่ไปอะไรยีเลยอ่ะดิเจ้าเปลี่ยนยีเลยไม่ใช่หรอกเปียอ๋อเนี่ยย้ายมาก็บ้านมาไล่เลยเนี่ยย้ายมาอืมกูก็ตะเตยอยู่ด้านมาอ๋อเอาแต่เนเน่จ๋าว่าแล้วเปลี่ยนจี้ไม่ใช่หรอกกูรู้โปรโตคอลโลว่ากูเนี่ยไอ้หลูลงเนี่ยไอ้นี่มันจะมาจี้ออกนะแล้วตัวเปลี่ยนหลูเลยบ่นี่ล่ะด่าด้วยนะพี่เนี่ยเจื้อเดินมาเนี่ยเออแล้วพี่ซีเมีย เนี่ยเอาตัวกูจะงูจะตาบ่ตายบ่เต็มบ่กูหมูเดฟแฟนโฟสเดดาวน์นะเนี่ยอ๋อชิมยาดีโลบาเออเปี่ยวตะกงติจองว่าบาตะกงติมาเลยไฟเสียมาชื่อเด้เมตะมีเนี่ยเอาโลไม่ไปอูเด้ตุ๊ตะเงินจีนนี่สิอกงชอบควยไปมั้ยกูคลีนี่ที่ว่าเช้าๆมาเลยพะยาดิอ๋อซาดิตะเบ้ออกมารู้ซาดิปูเด้อ๋ออะตะไม่ปี้ดีเด้คลีนี่กูกูจะบาโลมาเลยเลยอ่ะพะยาดิอ่าๆไอ้ปองว่าตุ๊ปองน่ะเด้อกอกหนุยอู สู่เวอู้สู่โซ่พี่แล้วอกลงตัวอกอมิโยสงเนี่ยตะเบ้ลงมาดูไอ้โหลเชิงช่องอ๋อดาราเนี่ยดูหนูตอนนั้นยีอาชีพปีตระก็วันเหมี่ยวจองอะติ้งบะหลอกเลย5ใบเออหลู่ร้านเนี่ยป่ะนี่ดานี่ก็บาเบอูหลู่ราแล้วสู่တော့ GZ เมมิวPDFเอ่อเจซุเดนหลอกอ๋อตัวอะไรนี่ก็เปลี่ยนไปสู่ดาราดา10ใบอ๋ออีบ่ดานี่ตรุไปแล้วแหละตองนึง ปิดทุกกากวยตะเผ่มิงเงี้ยหมดนะไอ้ตองเงี้ยปิดทุกกากวยเนี่ยมิงเงี้ยเนี่ยบาใส่น้ำมันอะโลเบียซ่าซ่าเล้ซีเล้งาตองโบเราหลู่ไป 3000 ตัวไลฟ์มาสกะลงจั้นๆนี่ตรงพี่แล้วดูคณะๆไปขันมาเลยอืมๆๆตัวตูหลู่ราเนี่ย5ใบหนู5ใบหนูไอ้กุ๊กตระมูนี่ดู10ใบอ่ะกุญญีบาดีอ่ะบะคกกูปิดีอ่ะตัวเอ่อตะแกหลู่ราแล้วเพียงๆแม้โหซาลุกถ่ายเลยโหโหลุกถ่ายโหโหโหหลู่ๆหลู่ๆเลยลุกออกมาป่ะบาไปเปียวๆเอ้อกูหลู่ตะมีชินเปียวแล้วแหละพ่อมุนโนก็တော့เอ่อตะနိုင်ငံลงสิได้เอ่อနိုင်ငံတော့ตัดสั่นอ่ะอภเฝอซีเนี่ยตังค์อภเฝอซีเนี่ยเนเน ဒီတန်ခါဟာကောင်းပြီဆိုပြီးဆိုတော့ဆရာတော်နည်းနည်းလေးဝိုင်းဝန်းသုံးသပ်ပြီးတော့ဆုံးဖြတ်ပေးကြပါဒီသမီးလေးတွေရဲ့ဘဝကိုလည်းကဲတင်တဲ့အနေနဲ့အခုသာသူပြောတာပဲလားဆိုရင်ဆရာတော်အခုကေတရာအဖြစ်ရှိနေသေးတယ်ဆိုရင်ဘောရကွင်ဆရာတော်ကတော့အဲပြောပါအဲတပီတော့ live ลงไปทิ้งบ่ล่ะมาเลยだแม้ตุนยาตึกก็จ้างอ๋อตะบี้รอဝင်ลุเตะลุတော့จันเนี่ยเสียรอนินๆเลยน้าเลเลยมาทิ้งมาเลยตะนี้จะอุ๊ยก็เลยผิดมั้ยลุเลยกูกูตองตันเนี่ยผิดเลยอ๋อตะนี้ตะบี้เปล่าเหมียวอืมพ่อๆกูบลาบไปหม่านลงนินๆเนเนลีปัตตนาพ่อๆเจ้าเนี่ยมาไอ้ลุก็ลาพี่รอกูกูแลท้าแลท้าดีเลียสมีตุงอ๋อดีละชินนี่ท้าเก๋บูล่ะเว้ยดาเนี่ยผิดลาနိုင်เนี่ยนี่สรเอาพ่อๆก็โหงแห่ใส่มาท้าไปเนี่ยมิ
ဖမောကနပြောပေါ့ဒီသားငယ်တင်းမင်းငယ်တွေတော်လန်နဲ့အဲပီဒီအက်တွေဂျင်နရေရှင်းဇက်တွေစိတ်ဓာတ်ကိုတအားကြိုက်လောက်ရကိုလွဲတယ်လို့ထင်တယ်ဒါဒါဖမောအမြင်နော်လွဲတယ်ဆိုမဲ့မလောက်အောင်မဟုတ်ဘူးဖမောလောက်ပါလို့လည်းမထင်မတွန်းလို့မလောက်ပါလို့လည်းမတားဘူးဘောင်းဆိုစိတ်ရှိတယ်လို့လုပ်လို့ရတယ်အဲ့ဒါလောဘဒေါသရှင်တာလေအဲ့ဒါကိုဓမ္မပါလို့မလုံနဲ့အနေခမ်းတာအနိုင်ကျင့်တာဒါဒီအ
ကန်းတဲ့ဒေါ်လာထဏာပဲလေအဲ့တော့ငါတို့ကအမန်းလို့လာမှာဟိုနိုင်တဲ့ကောင်ကလည်းမင်းတို့မှားလို့ငါတို့ကအနိုင်ကျင့်တာနဲ့လာမှာအဲ့တော့ဘုံဘုံတော့ရမ်းဆိုတော့ပြည်သူကတ်တယ်လည်းဆွမ်းမယ်စစ်တပ်ကတ်လည်းဆွမ်းမယ်ဆွမ်းပြင်ဘုံဘန်းပုံမရဘူးဒီဘွားဒီခန္ဓာမှာဒီခန္ဓာတော့ယက်တီဘုပဲကျူးစားလောက်အောင်ပောက်အောင်ဘာမှလုပ်လို့မရဘူးသဘင်တော့မထားဘူးအဲ့ဒီလိုပဲအကုန်လုံးသူများလူတွေအလှပရောင်စုံဝတ်လို့ရအောင်သမီးတို့ဆိုအကုန်လုံးရောင်စုံဖြူတယ်အမျိုးဆုံးလာဘုံတို့တရားနဲ့ပဲဝတ်ရတယ်ဆိုတော့ယဟန်ဟာတိတ်ပြီးတော့လို့ဘုံကျဲဟိုကြီးကြီးကျယ်ကျယ်လောက်ဆံနေမရှိဒါပေမဲ့ရှိနေတော့အသုံးချလို့ရတယ်ဒီကနေ့တနိုင်ငံလုံးနဲ့သိစေခြင်းနဲ့ဖုန်းကြီးတွေ Facebook သုံးတာ Facebook သုံးပြီးတော့မဟုတ်တာလုပ်နေရင်တော့ဘာမှမကောင်းဒါပေမဲ့စနစ်တကျသုံးမယ်ဆိုတော့အကုန်လုံးသုံးရတယ်ဒီလိုပဲလင်းနေမြားမှာအိမ်တော်ကြီးရလင်းရမြားရညီညွတ်ရှိနေဘာမှမဖြစ်လင်းရဖောက်ပြန်မရဖောက်ပြန်လည်းမကောင်းရည်ကြီးတာဖောက်ပြန်ပျက်စီးခြင်းကမကောင်းတာပါတကယ်တော့အဲ့မကောင်းမှုဆိုပေမဲ့လောကကြီးမှာအတက်ကောဝိညာဉ်အားလုံးသောအတက်ဒီအားလုံးကလည်းမမြဲဘူးဆိုတာဖရာအတိတော့ဖောက်ပြန်ပျက်စီးနေတာသိစေချင်တာဒါပေမဲ့ဖောက်ပြန်ပျက်စီးတော့မှကြည့်ပြီးတော့ဓမ္မနဲ့ငြိမ်းချမ်းမှာဟို Facebook သုံးလို့အပြစ်တင်တဲ့သူတွေရှိပါတယ်ဒါပေမဲ့ Facebook ကိုအသုံးချရင်နိဗ္ဗာန်တည်းရအောင်သမီးစီဝါကြီးလည်းပူအောင်မြင်တယ်ဟုတ်တယ်မလားဘုသူမင်းတို့နာမည်ကြီးသွားအရင်လည်းကြီးပြီးသားကိုယ်စားတော့အမှန်တရားအတွက်ကြီးရတာပါဟုတ်တယ်နော်ဘုံမောတော့တင်ပြမယ်ဟုံးမဟုတ်ကိုတော့တဆိုင်လာလဲသမီးရင်ဆိုင်ရမှာအဲ့ညီကိုလည်းတော့အမှုဖွင့်တယ်သိမိနေတယ်မှန်ဆန်းတော့ဟုတ်တော့ကိုကြီးအမှုလာပြီးတော့စစ်ပင်းရင်ဝမ်းအောင်သားသေးတယ်ဟုတ်တယ်မလားလာလာစစ်ကြမ်းမှာဒီမှာအကောင့်ကြီးအဲ့ဒီမှာရှိတဲ့ငွေတွေပြောကျမတို့ပြန်လွှဲပြတရားမှမလိမ်ဘူးဒီရုပ်ဆိုင်ကြီးကနှစ်ပေါင်းများစွာဖျက်လို့မရဘူးသမီးအကောင့်ရှိနေတယ်ဒါကြောင့်သမီးနေလဲပြောလိုက်ပါဦးမြန်မာနိုင်ငံအခုသမီးအခုလုပ်တဲ့အကောင့်ဘယ်အကောင့်နေတော့ဒီဇက်ကိုကိုအကောင့်ရှင်ပြောက်သမီးအကောင့်အခုဖြစ်တဲ့ပြဿနာNo, no, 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 you may have phone account from me. We account from me. We account from me. AKB account from me. Good. What's that? AR account. AR account. How do you? AR account number, you may have seen it, no? Yes. And then, the meaning is, AR band, KB band, KB band, KB band, last year, I'm going to take care of it. So, you may have seen it, so you may have seen it. So, you may have seen it.ဒါမဲ့တခုတော့ရှိတယ်။တမိစီကိုလာပြီးဖုံးဆက်တယ်။ဖိနဲ့မပြီးတာတော့လူတိုင်းလည်းအကြောင်းမဲ့ပြောမနေနိုင်ဘူး။ဟုတ်တယ်မလား။ဟောကိုမလည်းကိုအလုပ်တင်နေ။ကိုလိုခန်းတဲ့သူတွေသိစေချင်လို့ကဲဖို့အတွက်သူတို့ချင်းချောက်တာခံနေရောမဟုတ်ဘူး။ဟုတ်တယ်မလား။ကြိုက်တဲ့ရှင်ရင်ကိုတော်ပုမနေတဲ့တရားလေးဆွဲထားတယ်။ဟုတ်တယ်နော်။ကိုမမိသားစုနဲ့ကိုငင်းချမ်းနေချင်တာရန်ရှားနေတာမဟုတ်ဘူး။အဲ့ဒီအတွက်တမိလာပြီးဆိုရင်လည်းတက်ဆိုင်ရပါဆိုတော့တကယ်ပြောလိုက်တော့တမိပြောပြ။ဖြစ်နေတော့သမီးဟိုဖုန်းနံပါတ်တဲ့အကောင့်ကဆက်သွယ်တာအကောင့်နဲ့သမီးအကောင့်မပြသူတို့ဟိုကျင်းနဲ့လာပြီးမေးလို့ရသမီးအကောင့်ဓမ္မမိတ်ဆွေတွေကိုသိစေချင်လို့ဦးစင်းပြောတာပါဒီလိုပါသမီးလေးရဲ့အကောင့်ကဝင်ရောက်ဆက်သွယ်ပြီးမှပြောစင်တာပြောတာပိုကောင်းပါတယ်ဘာလို့ဆိုတော့သူတို့မှာမိသားစုဘဝတွေထဲမှာဖုန်းနံပါတ်ဆိုတာကျန်တဲ့လူတကယ်သိချင်တော့လမ်းမေးလို့ရတယ်ဒါမှမဟုတ်ဟိုမိန်းကလေးတယောက်ကိုဆဲနေပြီဆိုတော့ဒီဖုန်းကပိတ်ပစ်တာဘာမှမကက်ပါဘူးဒါဦးစင်းနေတော့အဲ့လိုပဲမြင်တယ်သမီးရဲ့အသက်အရေးကြီးတယ်ပိတ်ပလိုက်နော်ဟုတ်ဗျာသူတို့ဘက်ကလေမဟုတ်မဟဲ့ရိုင်းဆိုင်တာလေလာပြီးတော့တပည့်တော်ကဒါအလုပ်ကတောက်လျှောက်လုပ်နေတာပါအေးပေါ့အေးပေါ့အေးပေါ့သူကဘာလေးလုပ်သေးတယ်ခုနတွေ့လိုက်ပါဘာရောင်းမှလုပ်တာဟိုတယ်လုပ်ငန်းရှိတယ်ဟိုတယ်ဆိုင်ရှိပါတယ်ဟောလားဟောလိုမြိုင်မှာဟိုတယ်ဟုတ်ကလုပ်နေပါတယ်ဩအေးအေးအေးဆိုင်နာမည်ပြောနေကြညာလိုက်အဲ့ဒါလေသူဘယ်နှစ်ဘုတ်ပါဗျာဟမ်စာတော့ဆိုင်ကိုဖုန်းပါဟိုဘာနာဘုတ်နည်းနည်းသေးနနတိ၄ဘော7000။ ဩနနတိ၄ဘော7000။တင်ပါဗျာ။မိမထောင်ထားတာပဲ။တင်ပါဗျာ။ဩ။ဟိုကနာဟိုဟိုစားဟိုဟိုတယ်။သူမြေပုံရှိတာညီအဲစာဦးဆိုင်ပြောက်အောင်။ဟိုတယ်ရလဲမော်လည်းမနေဘူးဗျာ။ဩအဲ။ဒါပေမဲ့မမလို့ဟိုတယ်ပေးချပါဗျာ။အဲအဲဟုတ်ဟုတ်ပြီ။ကြည့်လိုက်ပါ။ဩဟိုဟိုတယ်ဟိုတယ်ဘုကနာဖုန်းပြပြလိုက်ပေါ့။တင်ပါဗျာ။အဲ့ဒါပေးရှိတယ်။ Royal Garden Garden ဟိုတယ်အမောလမြိုင်အဟုတ်ဒီမိနောက်တစ်ခုကပါလေနောက်တစ်ခုကရွှေနှင်းစီတဲ့ကိုကမှာဗျာဟောအဲ့ဒါပြန်ပါလေမောလမြိုင်ပါဗျာဩတမိနောက်မောလမြိုင်ဇက်ဒီလားတမိပါဗျာတမိကလာသားလားတပည့်တော်ဩအေးအေးဟုတ်ပြီဟုတ်ပြီမြေမောလသားကြီးဘယ်နှယောက်ရှိရလဲ3ယောက်ဗျာဩအေးအကြီးဆုံးလားအငယ်ဆုံးလားအလတ်အကြီးဆုံးဩသားအကြီးဆုံးဩတမိကပြောတယ်နိုင်ငံခြားမှာကြောင်းနေခဲ့သေးလို့ပြောတယ်အဲ့ဒါဘလို့ဘလို့ပြောပါအောင်အဲ့ဒါရှိပြောတော်မှာလို့ဟို16 18လောက်တည်းကဩစတြေးလျမှာ2ယောက်လုံးကြောင်းနေခဲ့တာပါ2ယောက်လုံးကြောင်းနေတယ်ဟိုမှာကြောင်းမှတွေ့ကြရတာဒီမှာပဲ10လက်ပြည့်နေတယ်တွေ့ကြရတာဩ2ယောက်လုံးအင်တော်ကြိုက်မဟုတ်ကြောင်းတတ်ပြန်တာတင်ပါဩကြောင်းတတ်ပြီးတော့အလုပ်တွေလုပ်ကလေး2ယောက်လည်းဟိုမှာမွေးခဲ့တာပါဗျာဩအေးဟုတ်ပြီ
Wima, Osima. Osi. Oh, I can go on, Mala. Former Piat, where are you? Kalini, Unanga, my young Matashi, so I might my left, Yomi, or Napalawa, she is. I'm Napalawa, a cheese vessel. Oh, Mali, are you cheated? Whatever, Maru, Wima, and the other Paloma, who I'm giving my let's see why long any other sheep here. อ๋อคลีนี่โหดีกว่าတော့ตะมีเล่นเนี่ยกูอุ้มมาจ้องมาทาจินน่ะหัวกาชาดิโหเงินโหมาเซ็นแล้วเราดีတော့ဒီมาမြန်မာกาชาယူရှင်น่ะဗျာဘုရားပါတာရယ်ဆုံးမအောင်ဟေးပါဟေးပါဘုရားဒီတော့မှာမြေပေါ့ဟိုမှာဆိုရင်ကလေးတွေကအားကွန်ပလိန်တက်တယ်ဗျာဒီလိုလေးဟိုဟာဟိတာအဲ့လိုမျိုးတွေတော့မာတို့อ่ะမြန်မာกาชาရချင်တာဗောအဲ့ဒါမြန်မာจ้องပြန်လာထားတာပါဗျာအရှင်းกาชาဗောဘယ်လောက်ဝီရနေသူတို့ကဟိုမှာပဲဟိ
to Mujarida. Mega ma for more than 9 years. Pagina duty power. I'm a mega man lagging with buzz every day. You know, Pianyare. Now Yakali Gilan, Nataya. The Mia go down there and not in on Yakali Yara. And Akaleo, Yamaka, Yam, Yama, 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 อ๋อจีซุติเนี่ยอะกูพวกอ๋อล่ะไอ้กว่าวันตาเนี่ยบงบงตาลีเนี่ยปะเดลเลยตะไหนงานลงมาตะชู่ลุงเหงื่อจอมไม่ได้จ๋าวโหนางงานเอ้ไข่งเจ๊จ่องมั้ยเปียวๆเอ่อฉีนี้จ่องมั้ยเปียวๆเอ่อซูยานี่เนี่ยแหละลุงเหงื่อนี่ปัญญาเอ้ไม่ชุดเตี่ยวซูยานี่เนี่ยโลจิอี้จิบาเดลุงเหงื่อจอมเปียแต่พอชูซ้าบ่หลุบาเดนะอุซินดีเนี่ยก็บ่ได้กวนเสียรอดิกนี่ดิตะมีเลียไกษาเนี่ยเอ่อลุงเหงื่อนี่จ๋าเนี่ยมางูจี้ต
အဓိကတော့လူငယ်တွေရဲ့တိုးတက်ရေးကလူငယ်တွေရဲ့တာဝန်ဖြစ်တယ်လို့လူငယ်တွေဟာကိုယ့်ဘဝကိုတည်ဆောက်အောင်အဲ့ဒီနေရာမှာနိုင်ငံတော်ကကြီးကြပ်ပေးရမှာနိုင်ငံတော်ကအခုကြောင်းမတက်တဲ့ကလေးတွေကြောင်းမတက်ပြီးရောဆိုပြီးတော့ပြစ်ထားလို့မရဘူးမိဘတွေမှားပါသာသမီတွေပဲမှားမှာဒီလူငယ်တွေတနေ့ပြန်ပြီးကြောင်းတက်မှဆိုခွင့်ပြုပေးဖို့နိုင်ငံတော်အကြီးအကဲများလိုအပ်ပါတယ်ဒါကြောင့်လဲဆိုတော့ပညာဟာလောကမှာအလင်းရောက်မှာပညာအလင်းရောက်ရောက်အတွက်ပါရသမီတွေလည်းတနိုင်ငံလုံးတက်စေခြင်းနဲ့အခုတချို့ဆိုရင်ရွာတွေမှာလည်းမတက်ကြဘူးလို့ကြားရတယ်။အဲအရင်ကျောင်းသားရဲ့၃ပုံ၂ပုံလောက်တက်တယ်လို့လည်းကြားရတယ်။တချို့ကတော့တချို့ကျောင်းတွေမှာတဝက်လောက်ပဲတက်တယ်။တချို့ကျောင်းတွေမတက်တဲ့ကျောင်းတော့ရှိတယ်လို့အတန်ပြုတ်နေတာကြားရတယ်။အခုသားတို့သမီးတို့အသမီးတွေတက်တယ်ဆိုတော့ဝမ်းသာပါတယ်။ဒါပေမဲ့တနိုင်ငံလုံးမှာရှိတဲ့လူငယ်တွေအတွက်သက်ဆိုင်ရာအကြီးအကဲတွေနိုင်ငံတော်အကြီးအကဲအနေနဲ့အဲဒါကိုပြစ်ထားလို့မရဘူးလို့တော့ဦးဇင်းကမြင်မိပါတယ်။ဘာကြောင့်လဲဆိုတော့အရေးကြီးတယ်အခုမှအခုမှဥမာနေရလဲဒီမှာငွေလေးလိန်နာတွေထပ်ပြီးပေါ်လို့အများကြီးပဲဒါတွေလည်းထပ်တက်နေတာထားပါတော့လေသူများအကြောင်းမပြောလို့ပါဘူးသမီးနဲ့ပြောရင်တော့ဒါကြောင့်တနိုင်ငံလုံးမှာရှိတဲ့အခုလို့ဖြစ်နေတဲ့ဖြစ်စဉ်တွေဟာအများကြီးပါပဲဒါတွေကိုဆရာတော်သမတော်များကလည်းမိမိရဲ့ဆိုင်ရာဆိုင်ရာတန်ခါမြောက်ထိချုပ်ပေးခြင်းအဖြစ်တော့၎င်းဒီသမီးလေးရဲ့မိသားစုဘဝတော့၎င်းဘုံသိက္ခာတော့၎င်းဖြစ်ပြီးသားကိစ္စကိုငြိမ်းပါစေတော့ရဲ့လို့ဘုရားကိုင်ဆရာတော်မြင်တယ်ယဟန်ကောင်းယဟန်မြဟုတ်မဟုတ်ဆိုတာဒီစီစစ်ချင်းကလည်းဝိနည်းဆရာကိစ္စလာဖြစ်ပါတယ်ဘုရားကိုင်ဆရာတော်တော့ဝင်မပြောလို့ပါဘယ်တန်ငါမှန်းလဲသူ့အတန်ကြားနေတိုင်မှာမဟုတ်ပါဘူးမိတို့ပဲဆိုတကံခုခံစားရတဲ့တမီးလေးရဲ့ဘဝဘေးအခြေအနေဖြစ်စဉ်တွေဟာအမားတစ်ခုတော့မတော်တဆပဲကျူးလွန်ကျူးလွန်ကျူးလွန်လို့ပဲကျူးလွန်ကျူးလွန်ဖြစ်လာတဲ့ပြဿနာဘဝကိုတော့မတိခိုက်စေချင်ပါဘူး။နောက်ပြီးစီဝါရေးအောင်မြင်အောင်လုပ်နိုင်တဲ့နိုင်ငံမှာကြောင်းပြီးခဲ့တဲ့တားငယ်သမီးငယ်တွေဟာမျိုးချစ်စိတ်နဲ့ကိုယ်သားသမီးလေးတို့တောင်ဒီအရှိအာရှဒီရဲ့ယဉ်ကျေးမှုဗုဒ္ဓရဲ့အငွေအသက်နဲ့နေပြီးတော့ယဟန်မြင်ကြောက်နေအောင်ဘုံကြီးမြင်တုံနေအောင်လူ့မှာလည်းစိတ်ကုန်သွားသလိုတာနာဆိုတာကိုလည်းမယုံကြည်တော့အောင်မဖြစ်ဖို့အတွက်ဆရာတော်သမတော်များနဲ့နိုင်ငံတော်အကြီးအကဲများမှာတာဝန်ရှိပါတယ်ဒီဘရကွင်ဆရာတော်ကအခုလိုတင်ပြပေးတာကကိုယ်တာနာကိုစောင့်ရှောက်ခြင်းပါတခုပြောနိုင်တာဘုရားကွင်ဆရာတော်ဆယ်လီလုတ်ဖို့မဟုတ်ပါဘူးဆယ်လီလဲတင်ပါပါပဲတရားမသိရင်တော့အကုန်လုံးအပယ်သွားမှာပါဥစဉ်အပယ်မသွားခြင်းသူပါအဲမသွားခြင်းတာမို့အပယ်မကြဘူးဆိုရတဲ့အပယ်မရောက်ရေးတရားတွေကိုတကယ်လိလာပြီးတော့အထုတ်နေသူပါဆိုတော့ဆယ်လီလုတ်တယ်ဆိုတာကဝင်းဝင်းရှာတာပါဘုရားကွင်ဘုရင်မလာမလူပါဘူးဘာဝမနဲ့ကြောက်မှဘာမှမရှိပါဘူးကျုံလို့ပြောတာမလို့ပဲနေတယ်ဒါပေမဲ့ဘုံဘုံလူဘွားအောင်မြင်ခဲ့ပါတယ်သားတို့သမီးတို့ရှိသလောက်တော့မကရှိကောင်းရှိနေတယ်ဒါပေမဲ့မင်းတို့လူရင်တော့တန်ဖိုးထားပါတယ်ဒီမှာပြော
Yeah, we need any of Pomo Channel, Pomo Dami, Pomo Tongu. A good Gono Dali, do better than be.